အားလုံးမင်္ဂလာပါဒီနေ့မိသားစု၉ရဲ့နေရာတော့နှစ်60မြောက်ကမ္ဘာအစာရုံနှောင်းချောင်းနေ့ဖြစ်ပါတယ်ကမ္ဘာအစာရုံနှောင်းချောင်းနေ့ကိုကျူးကျော်တဲ့အနေနဲ့ဒီကြီးစုနေတဲ့ပရိသတ်တွေကိုစိတ်ချမ်းသာခြင်းကိုယ်ကြီးချမ်းသာခြင်းနဲ့ပြည့်စုံပါစေလို့နှုတ်ခွန်းဆက်တာပါတယ်အစာရုံလမ်းကြောင်းယောဂဖြစ်လို့ရှိရင်ဘယ်အချိန်မှဆရာဝန်နဲ့ပြသတဲ့မှာတည်းလဲဆိုတာလေးကိုသိပညာပေးအနေန
C-Firm, caring for well-being.